အလုံးပဲမင်္ဂလာပါမိုးရီရွာတုံးပါဆိုတဲ့တခြင်းလေးပါဒီတခြင်းလေးကိုတော့ဘောအောင်မူမြင့်ရေးထားပေးတာပါဒီတခြင်းလေးကျွန်တော်လက်ထက်ရောက်လာတော့ကျွန်တော်နားထောင်ကြည့်တော့ဝေါသူ့ရဲ့ဒီလုံလေးရောသူ့အစာသားလေးရောကျွန်တော်စိတ်ထဲမှာချစ်စရာလေးကျွန်တော်ထီးတယ်ဗျမိုးရွာဒီမှာနားထောင်ရင်အဆင်ပြေပဲတခြင်းလေးပါတန်ဆင်လေးကတော့မြေမရွာတန်ဆင်နဲ့နီးစပ်တယ်ခင်ဗျအရင်းချမဲကိုတော့ပိုကီမွန်တန်ကဂျက်စ်ပုံစံနဲ့လှုပ်ထားပေးပါတယ်ခင်ဗျာဒီတစ်ချက်မှာတည်ထားပေးတဲ့ကိုတန်ရဲ့ base line လေးကိုကျွန်တော်သဘောကျတယ်သူကသူ့ရဲ့ base line ကို double base အတန်ရအောင်လို့သူက EQ ချိန်ပြီးတီးလိုက်တယ်ကိုပညာရဲ့ brassic drum လေးရောပိုခင်ရရဲ့ brass drum လေးရောကိုပညာရဲ့ keyboard piano EP solo instrument string လေးတွေပြီးတော့ဆရာချစ်ရဲ့ guitar plugin လေးတွေကျွန်တော်နားထဲမှာအရင်အဆင်ပြေတယ် IC က just ဒီလိုက်ကျွန်တော်စိတ်ထဲမှာတမျိုးလေးပဲခုံဆော့ခုံဆော့နဲ့ပို့ပော်ပါပါလေးနဲ့နည်းနည်းချင်းချင်းရှိတယ်ကကျွန်တော်ရမ်းကြိုက်တယ်ဒီစိတ်ထဲမှာဒီလိုက် chord လေးတွေသူတို့ရဲ့ bass line လေးတွေကကျွန်တော်ရင်ထဲမှာထိတယ်ဗျကျွန်တော်ရင်ထဲမှာ solo ဝရတော့ကိုပညာတီးထားပေးတာပါအစတော့ violin အစ်စ်ကိုခေါ်တီးဖို့ကျွန်တော်စိတ်ကူးထားပါတယ်ဒါပေမဲ့ကိုပညာကလည်းဘဝရည်ဗိုင်လင်ခေါ်တီးမယ်ဆိုကိုကိုယ်ကိုင်လေးတီးပေးလိုက်မှာတော့ဆိုတော့သူကကိုင်လေးတီးပေးလိုက်တယ်ကျွန်တော်ပြီးတော့နားထောင်လိုက်တော့ကိုပညာတီးတာတော့အဆင်ပြေတယ်ဗျကာလာလည်းနီးစပ်တယ်ကိုပညာက string လေး string instrument တီးစိတ်ထဲမှာအရင်အဆင်ပြေတယ်အဲ့တော့ကိုပညာရဲ့ကျေးဇူးပါကျွန်တော်သုံးမယ်ကိုပညာရဲ့ကိုပညာတီးတာကျွန်တော်သုံးလိုက်တော့မယ်လည်းပြောတော့ဆိုလိုကိုသူကဘာမှအဆင်ပြေပါမလားအာကိုပညာအဆင်ပြေတယ်ဗျကျွန်တော်စိတ်တယ်ဗျဆိုမှဆိုလိုလေးကိုကိုပညာတီးတာယူပါတယ်ဒီတခြင်းလေးကိုမိုးရွာဒီမှာမိုးအေးအေးလေးမှာနားထောင်ကြည့်ပါခင်ဗျမိုးရွာတော့ဆိုတခြင်းလေးပါသတိပါမိုးရွာတော့ဘာဒီလမ်းမပေါ်မှာ게괴과디란나로마